อาทิตย์ไปก็ไม่ใช่เลยตอนนั้นสมัยนี้มาตื่นเต้นมาเลยอ๋อแล้วไม่ต้องไปก่อนก็ไปนั่งได้ยังยืนเขาเดี๋ยวอาทิตย์ไปก็ไม่นั่งได้ยังอาจจะไปไหมโยนให้เจ้านายไปใจไม่ต้องกูให้ก็ได้ไปกูเยอะละไม่ต้องไปอาทิตย์ไปก็ไม่ใช่มาแล้วแต่ถ้าเราไม่ไปเราต้องไปแล้วไงเราเจ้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 าเจ
on I'm good. ဟုတ်တယ်ဒီနေ့အားဒီဘက်ပဲထွက်တယ်နော်ဟုတ်ရေကြည့်တယ်လိုင်းကောင်းရပါပြီနော်ဆွတ်ကျော်ဟုတ်ကဲ့ကျော်ကြီးကြည့်ရဆိုစင်ပြပါရနော်အားလုံးကျေးဇူးများကြီးတင်ပါတယ်ဟုတ်တယ်မနေ့ပြတ်ပြီးပါဒီကိုနေ့ကမှပြန်ဖြစ်သွားရနော်မနေ့ကတော့မဆုတ်ဆိုအဲကြည့်တယ်ဟုတ်ကဲ့ပါတက်တယ်ဆက်တူရထုံးရေမင်္ဂလာပါဗျအားလုံးပဲနော် ကျေးဇူးလိုင်းရှယ်လေးနဲ့เนาะအတဲလေးပြီးအားပေးလို့ရတယ်။ဟုတ်တယ်လေ။ဟုတ်ပါပါ။စာပေရိုးရိုးထိုးပါ။ကြည်တောက်ရှင်း။ဟုတ်ကဲ့လွှင့်ပေးပါတယ်ကျွန်တော်ကြေးပွဲလေးဆိုကျွန်တော်လွှင့်မှာပါ။ဟယ်လို။ဝမ်းလက်ပါ။ဟုတ်တယ်။ဟုတ်ပါရော။ ဟုတ်ပါပြီ။ဆက်ရေးပဲပါဗျာ။စာပေချိန်ပါဗျာနော်။လက်ဝမ်းမှာတော့ယူပေးမယ်။မျိုးလေးကြောင်းနဲ့တွေ့ရင်။ဟောပါအပောင်ဘယ်လိုလုပ်ရမလဲ။ချင်းသမားနေမိမသိမယ်နော်။ကျွန်တော်ချင်းသမားမဟုတ်ဘူး။ကျွန်တော်လိုက်လွတ်နေလို့ဆိုတော့ဟမ်။ဟာတစ်ဆယ်ကုန်ပဲ။ငါတို့ကလည်းမျိုးလေးကြောင်းနဲ့တွေ့ရင်တစ်ဆယ်ကုန်ပဲ။ဟုတ်တယ်ကိုကြီးခုနကတောင်းမှန်နေရတယ်နော်။ဟုတ်ပါဘူး။
မင်္ဂလာပါဗျာเนาะစိတ်နှုံးတွေဖြစ်နေပြီဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်เนาะတော့ဖန်နေအားလုံးတူးလက်ပါဗျာဟုတ်တယ်ရိုးထိုးပါပါလာအခန်ပိုက်6ပေခွဲဗျာလက်ပါเนาะဟုတ်ကဲ့ပါเนาะဆိုင်မှာချင်းချင်းစားတယ်ဟိုမိုက်ကိုတန်လင်းသားမမပြရွာဟုတ်တယ်ကြီးကောင်းပါကြီးကောင်းတယ်ကိုမဲဘေးနားထိုင်ခိုင်းတော့မရကြီးအရမ်းကောင်းတယ်ပိုက်6ပေခွဲเนาะပိုက်က6ပေမဟုတ်ပါဘူး6ပေခွဲပါเซเว่นต้องเนี่ยหัวเนี่ยก็คุณมีเนี่ยอย่าใส่หนองคัดเนาะโอ้ยปาวาบ้างอากุบีอารมณ์แม้ไลแอนด์เชลลี่เนี่ยอาไปจ้าบ่เนาะจังป้ายจุชินไปเปิ้ลโหเลยแล้วดูอ่ะครับซาเบชัยมา2เล็บป่ะครับเนาะโอเคไลน์กาวเนี่ยสู้จีได้หลูได้อาศีบีบาแล้วจนตัวแล้วอาศีบีเนาะจนแล้วไม่ต้องมาอ่ะเนาะฮัลโหลโคบีอ่ะคุณซาเบชัยเลท2บาจนก็ลองไม่ล่ะเลท2บาจนก็มาเองก็ลองไม่ล่ะไม่ลองไม่อยู่เลยอ่ะจนก็ลองไม่ได้ฮะจ่อๆไอ้พ้งคู่เลยเวลาเนาะตะลงเนาะจนเราโอโบ90 Pro เว้ยโอเคပါกูโบยมิงลาပါมาตุ๊ดตาชาอยู่เนาะมีพี่รอมาเอซิบ่โวยอะโอล่าอ๋อเนาะบินลาเนี่ยเบี้ยโป่ชะเลยเลยนะเนาะเตยโตตะแมซะยาบาบิฮอล่าซอรี่บาเลดดูบาเผ่ฮะท้องมาเลยเผ่จนตะคายจิญญาได้ไดมาเว1 2บาเซโกเกมล่ะเซโกเกมล่ะเดအဘိုးပြရရှိစေရှိမယ်နော်ဒါရယ်ဆိုဒါလည်းဘာလဲလဲလေးရောတန်လေးကဘာလဲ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 
မဟုတ်လေမင်းက10တဲဝင်နေ3 1မှာโอ้วะมาเลยคนนี้ก็โอ้วะมาเอาล่ะล่ะเนาะมีล้อเนี่ยป่าวะมีเนี่ย38ตัวเลยอ่ะมันอยู่ในกูอ่ะอ่ะอ่ะไม่ได้เนี่ยเอามาเลยไล่ไปเลยไล่ไปเลยไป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 မင်းနားလည်းပေါ်ရရင်ပြောမလားဟုတ်ပါဘူးလောင်းတယ်မလောင်းတယ်သူတွေကိုယ်တွေခဲလို့လောင်းတာပြသမှာဟုတ်တယ်ဟုတ်ပါဘူးခေကျော်ပြလဲခုံလို့ရှိကြတယ်ဘူးဘူးပါဟယ်လိုဟုတ်တယ်ဟမ်အော်ရပါတယ်ဟောဒီကျွန်တော်ပြစ်ရအများကြီးလွတ်နေတယ်လေဘူးကြည့်လိုက်တော့နော်ဟုတ်လားဘူးလို့ဒါကြတော့ရပြခဲ့ပါやれあおじゃあもうあごちゃんとごぐらいに名前やべばだが名前やな好久好久ဘုကွေရန်လေမင်္ဂလာပါဗျအားလုံးပဲ 153k အားလုံးနော်ဟုတ်ပါဘူးရှိနေအဆက်ခွဲရလားဦးပြောင်းကတသိမ်းမပြည့်လို့ဟောမရရရဟုတ်ကဲ့ဇာတိရဇာတိနားမှာဟိုတော့ငါဘူးရေဒီတူရဲ့အေးလို့ဟုတ်ပါဘူးဟိုမင်းကိုခိုင်းတာမင်းသွားမလားမသွားဘူးလားဟုတ်လေ300ဘူးဟုတ်လေမင်းသွားမလားမသွားဘူးဟုတ်လေ300ဘူးဂျီရဲ့အေးရဲ့ရဲ့ရဲ့ဒါပဲမင်းမသွားဘူးလားမင်းမသွားဘူးလားတော့ဆက်နေရမယ်ဟာငိုလိုက်လို့နောက်လုံးမှာပွဲလုံးလိုက်တယ်ဗျာဒီမို့ဒီကောင်တွေဟိုကစိုင်နေတယ်ခဏလေးမုံဘိုးတွေကိုဒီခဏလေး3-4လောက်ပေးတာဒီလောက်တော့ခိုင်းပေးရတယ်တွေ့တယ်အဲ့ဒီတွေ့တယ်ဟောကြလာကြီးတွေဘယ်ကနှစ်သိန်းပေးတာကုန်ခိုင်းတာမေးတယ်ဘယ်ကနှစ်သိန်းပေးတာဒီကောင်မဆက်သွားဘူးဟောမေးတန်ကြရပါပါသေးတယ်နော်ဘိုင်းနားဦးရတာအဘာဖြစ်လို့လဲဒီနားလည်း၄ထောက်သွားတော့နား၄ထောက်ဟမ်ပြင်မန်းပါတော်နာဦးလေအဲ့အတန်လေးရက်ပြရမှာဒီကအတန်လေးရက်ပြရခြေလုံးစောရတာငါရက်ပြပါခြေလုံးစောရတယ်ဒါနဲ့ဒီကောင်းနဲ့စောရတယ်ဒါနဲ့ဘာစမန်းမဆိုင်ဘူးဒီပြီးတဲ့ကောင်တရေကနာဦးနေလို့ဟုတ်ကဲ့ပါမကလားနိုင်ဘူးတဲ့ဒီကောင်ရလာတခင်းဝင်မရမလားနာဦးလေလောက်ခပေးရတာ5 2ပါ5 2ပါအပြိုင်ဝဲမဟုတ်ပါဘူးเนาะဒါပြိုင်ဝဲထမင်းသားနားရခြင်းလေးပါ6 2ပါ6 2ပါစားတဲ့ချိန်မှာ2 6ပါဗျအဲ့အဲ့တော့ချက်တဲ့လည်းနားဥရပြောက်ကျွန်တော်ဆိုကျွန်တော်ဆိုလေဒါပေါင်းပေါင်းနဲ့ရိုက်တာလေအဲ့တူတဲ့ဟောထိုက်ရဲမော်အဲ့ဥရပြောက်ဟောဆက်စုပါအဲ့ဆက်ကလည်းဟုတ်တယ်ဒါဘာမှမဟုတ်ပါဘူးချေးမကောင်းပါဘူးနော်ဒါခက်ချင်လို့ဒီဘက်ဘေးနားဝိုင်းစုပြီးတော့ချေးနည်းနည်းလေးပါ7 2ပါဆန်နီမျိုးထက်ရင်မင်္ဂလာပါဗျ3000ကုန်ပါဗျစနီမြူရက်ကောင်းနေအကောင်မလေးလည်းမဟုတ်ပါဘူးအကောင်လေးဝင်ကြည့်ကောင်မလေးဆိုတော့မင်္ဂလာပါမင်္ဂလာပါတော့လျှောက်ခေါ်ပြီးမှာ27စာဘစ်ချိန်မှာ7 2ပါဗျSabe chain 27. Kawaii, kawaii, me veo que fue de hoy.
ဒါအစီအစဉ်ရတယ်ပေါ့ဗျာ။၃သိန်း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 ဆိုတော့ကျွန်တော်တို့ဘက်ကတော့ဒေဂျီဘူးတော့ပဲရှိတယ်။အချို့ကလပ်ပိုက်ရှင်တွေကတော့တဘွာလုံးလို့ထင်တာ၃သိန်း၃သိန်းတော့။ဟောလိုက်တာဘူးမိ။ဟောလိုက်တယ်မိ။ဟာ။ဘာကြည့်လို့ဟောလိုက်တာ။ဝိုင်းနေခက်နေရတယ်။ဝေး။ဝေးပါလေဗျ။37မှာဖိုးပြီးတော့တမတ်တက်တယ်ဗျာနော်မင်္ဂလာပါမင်္ဂလာပါအားလုံးပဲနော်အင်းပြဟောပြီးဟာမိရပါလားဒါညမကြီးဒါညမပါဝါရောစက်အော်နှာဘူးတာမဟုတ်ပါဘူးနော်ကောင်မလေးကြတော့မိတာတရားထားရတယ်လူတိုင်းအောင်ဟောကြားလေးဆိုတော့တဏ္ဍမာရီဘူးလို့မင်္ဂလေးတွေပို့မိတာတရားပို့ထားပေးရနှာဘူးကြတာမဟုတ်ပါဘူးနော်မိတာတရားထားပေးတာပါမုံညိုမမြင်လိုက်တာပါမုံညိုထိုင်ရမုံညိုပါဟုတ်ပါတယ်ရိုးတော့ပါဗျာကျက်တယ်ရှိပါတယ်ဟုတ်တယ်အင်းမြင်ပါနဲ့ငါကြီးလေးငါကြီးလေးမြင်ပါနဲ့နော်ကိုကြီးဒီဘက်ကလောင်းလာပါလေလေးရတယ်ဒီလုံးလိုက်ဖောင်းမတေချာကြည့်ဖောင်းတဲ့လုံးတေချာကြည့်ဖောင်းတယ်ကွာအဲ့ပြည့်ဖောင်းပြီကိုမုံညိုအမက်ဘယ်လောက်လဲ74ပါဒါကမုံညိုပါလားဒုံမုံစိတ်မုံညိုပါဗျไอ้ฟัวบาเนี่ยเดี๋ยวเราจะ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 အားဒီလိုပါပဲနော်ဘေးကအေးပို့ကူကကူကအဲ့လက်ရှိကရဲတက်ဆောက်ကူကမမီးရဘူးထိုင်ရတယ်ကျမကြီးရောဟောကူကမလိတ်သုံးအောင်လည်းရေးထားတယ်နံပါတ်2ကြီးရေးထားဘာသဘောလဲလို့ကူကဆက်ကောင်းဖယ်ပါအဲ့ကူကမပါဟုတ်ကဲ့ပါမင်္ဂလာနေ့လေခင်ပါနော်အားလုံးပဲဒီပွဲပြည့်ရင်တော့ပြိုင်ပွဲစတင်မှာဖြစ်ပါတယ်ပြိုင်ပွဲမှာတော့ဥပြောင်းကလပ်နဲ့မျိုးလေးကြောင်းတိုင်းဆယ်တဲဖို့ခေါ်ခဝေးတင်းလို့ရှင်းနေမှာဖြစ်ပါလေကနော်နိုင်ဖို့ပါဟုတ်ပါဦးဒါစိတ်မုန်းညိုပါဗျာနော်ကျွန်တော်မန္တလေးကစိတ်မုန်းညိုပါမုန်းညိုနဲ့ရုပ်ချင်းတင်တယ်နော်ရုပ်ချင်းစင်တယ်ဟိုးနိုင်ပါဗျာဟိုးဟုတ်တယ်ကုကုကိုသားထူရေအဲ့လိုပဲနော်ကျွန်တော်တို့ကမေတ္တာတရားထားတာပါကောင်မလေးတွေကြတာလေအဲ့ဒါမေတ္တာတရားဆိုတာလူတိုင်းကိုထားတယ်မှာကောင်မလေးတွေကျွန်တော်ပို့ထားတယ်မေတ္တာတရားကြတော့ဒီကမလို့ဘူးဒီမှာဖယ်ပေးရအောင်ဒါကြီးကပါကျင်လာလားရရအာမေဒီပါဘုရားဘုရားဒီကနေဒီဝါဒင်းနိုင်တယ်ဒီနေဘာကြောင့်ဒီနေလဲလုံးပြန်ပြီလို့လေဟုတ်ဒီတိုင်းမနေဘူးလားအဲ့ဒါဒီနေ့ရုပ်လည်းဟုတ်တယ်တော်တယ်ဟုတ်ကဲ့ကြည့်ရအောင်လည်းဟုတ်ကဲ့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 ဘလူစိတ်ဆိုးနေရလဲလို့တန်းကာမီကိုချိန်တိုင်းရှုံးသွားပါမယ်အဲ့ဒီမင်းနဲ့ဟုတ်ကဲ့မင်္ဂလာပါအားလုံးပဲနော်ဘူးရည်ကြီးနေကြတော့ဆက်ရကြလိုက်တော့စစ်နိုင်မှာဟုတ်တယ်ကိုဘိုးတို့ပြောရမယ်နော်ကောင်မလေးအားနည်းရသူကိုမြစ်တာတရားပို့ထားရမယ်နော်အားလုံးတဲ့ပို့ထားရေးဟောမမေမူရပါဗျာ။နိုင်စစ်ပါ။ဟောတော့ဘောင်းလေးခိုင်းရပလျောက်လေ။ဟောရေလေ။ဟဲ့ခိုင်းနေပလျောက်လေဒီမှာခေါင်းနေတော့ပါ။ဟာ။ဦးကျမပြောပြီနော်တောင်းတော့ပြောခဲ့တယ်ဦးကျမ။ပိန်းရတာ
不要了。后面面白面蛮长的，俺老最近都没有，最近都没有。南十八，我光怕伊拉来没，那个，你伊拉俺不怕进，走了。啊！你干的没干？我没干过。我们进过去干的没干？来，再说那个，又是又那个呀。谁来吗？啊，一点毛好点了，一点毛。我进过去哪点没干？我没得，看一下那一顿的。好，我帮你了。南十八。哎呀！但我离不远，但但啥嘛喏？阿龙嘛，你那离我嘛那离我吧？哎，不爱听了，哎，谁都不爱说了。是，来吗？是，来嘛个？没啊，白讲那个了，没没那个。哈哈哈！中路，中路，中路，他的队。哎呀！他的队。哎，我不会，我不会，你别用没，回家。哎，对呀。我这有的。好。啊，电话没报呢，不会。啊。哪一次吧？电话拿来去嘛，电话你另外的去拿吧来着，喏，出门啥拿去嘛？而且嘛，现在这个设备看得见，喏。是哪吗？对呀，电要看的，对呀，啊，电要看的，还少。电力够吗？公里，我电工，电嘛，电工，哪一样？我电工，全部我。阿弟，还有这个兵了呀？来，来，是吧？阿弟，我兵了，那倒是。好了呀，弟，没得看了。来嘛。无啊，股票嘛，输差不了，兵，然后让人骗到了，对。家人，别，哪一些吧？哪一些？别别别！这赔，这赔，咱俩也说了，我就买了嘞。我就买，现在赔我吧嘞，我就买。对，我买。菠萝没，菠萝没，菠萝没。菠萝，菠萝，先别那边。哎妈，这也爆表了，比比吧。啊，阿德拉比，阿德拉比，几枚？啊，阿德拉比。没没，谁来嘛？阿德在高雄，现好的，我们也不想到包头买到八路来着。总之就没嘛，一路背来路啦，地震还没没没有，伢来没伢来，地震咱他妈就还没背来路，喏。哎，是的，今年咱他妈就哎呦，老的什么乌鸡嘛，太多。啊，说你老傻了呗？话你要说你说你，谁不讲老傻了？哦，老蛮话。以前不离话，昨天晚上你，所以这个他们的，这个这个他们的话，现在我们听你的。后面，哎你，谁有我啊？都是他们，今天这个他们的，我交流个完了，交流谈一下他。你要么我，我完了我来了。我这就够了，好的，你完了嘛？我干了，我雇人了嘛，那帮我吃了。现在要三六幺的，别那的爸爸妈妈，哦，不必啊，拜你。来好。
ဟုတ်ကဲ့ပါအတိဖန်ပါအားပေးပါဗျာနော်ဟိုဘက်တရေပို့ပြပါဗျာဒီဘက်ကတော့အတိပင်လာတယ်နော်လိတ်နှကောင်ပေါ့အေးစေဖမ်းလို့ရတယ်ပို့ပြဖမ်းလာရရရတယ်အေးစေတရေကွာဟာလို့နိုင်စေပါနိုင်စေပါဟုတ်ပြီစီအောင်တင်ပြီအဲ့လိုစီးစီးလေးတော့မေးဟမ် စစ်နိုင်မှာစစ်နိုင်မှာဗျာဒီကျွန်တော်ပြန်မှာလာမရိုင်းရဲ့တော့မင်းတို့လည်းမရိုင်းနဲ့လေအားလုံးဟုတ်ကြီးနိုင်စစ်ပါနိုင်စစ်ပါဟုတ်ကြီးကိုရကြီးကနှစ်ဘက်ရလာပြောနေရလားလေ ကိုရကြီးခင်ရတယ်နော်ကိုရကြီးကျွန်တော်စီလာရင်ဖြင်းချင်းလုံးလာရဲလို့ခင်ဗျာကိုရကြီးရွှေချင်းလုံးလာခဲ့တဲ့ဖိုက်ကျိုးဖိုက်ကျိုးရတယ်တရေကွာအစဲထုံးနေ7နိုင်မှာနှစ်ဖက်လုံးကကိုယ့်အိုက်တော်တွေဟုတ်တယ်နှစ်ဖက်လုံးကကိုယ့်အိုက်တော်ဆိုနှစ်ဖက်လုံးအားပေးလို့ရတယ်နော်7နိုင်မှာနော်ဟုတ်ကဲ့ပါကိုရကြီးမြတ် ဒါပြီးအကျွေးရတာမေးကြည့်ဦးအကျွေးရတာမေးကြည့်ဦးနိုင်ပါနိုင်ပါရမင်းမျိုးရဲ့အဲ့ဒါငယ် ဟာငယ်ဟိုလိုခိုင်းနေမင်းစကားမင်းမေကိုသွားပြောပြတာနော်။ဟာဒီကလက်အိပ်ပါ။ဘယ်လိုလဲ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 ။ဘယ်လိုလ
လေးမေးပါဘာလို့စားပြရမလဲသမင်းစားပြရလားစားရတယ်အများကြီးစားပြီစားနေတယ်အများကြီးစားနေတယ်ကိုရဲကြီးများတယ်ကျွန်တော်တို့တိုင်းတော့ကပျောက်တယ်ကြောက်ရနော်စားမရသမင်းစားပြရမေးရလားအဲ့လက်ပါမေးရကျမတို့ပါနေတာဗလာရေမင်းပြောရင်ဒါမလေးပြည်လုံးကမှရှိတယ်အဲ့လိုလိုင်းမောင်းနေဆဲနေရယ်ဒါယောက်သားလေးမဟုတ်ဘူးဘာကြတော့လက်အိတ်ပါလက်အိတ်ပါအဲဟုတ်ကြတယ်အိတ်လက်ဒါဝင်းไอ้ละบาทําไมแม่ไม่อ่ะทําไมเลยไม่ซ่าดีบาโหว่าเลยเนาะซ่าปุ๊ดบาเนาะกวนอ่ะกวนอ่ะโหกวนเนี่ยบาเนี่ยจริงๆแกมาไปอ่ะเนี่ยกวนมาเปลี่ยนตาอ่ะชิงคนเนี่ยตัดอ่ะฮะนายเล็บบานายเล็บบากวนเนี่ยกวนมาเนี่ยจริงๆแกมาไปอ่ะเนี่ยกวนอ่ะบาเพ็ดตาได้กวนอ่ะบาเปลี่ยนตาหาเราไปဟုတ်တယ်ကုန်ပြီပဲဆိုတော့ဒီကနေ့ကကျင်းတော့ပါဒီစားပြီးတာမေးတာတဲ့အမေကိုအိုက်ပဲစားမဟုတ်ဘူးဟာရဲစိုက်ပြီးအောင်ရေအခုတော့ကွန်ရရန်တိုက်တော့ကွန်စားပြီးပြီလားမေးရတာမင်းတို့ကအဲ့ဒါဘယ်လိုလုပ်ရလဲနော်မြေပြင်ချင်းတွေကိုမကြည့်ပဲနဲ့ဘယ်လိုလဲပို့တာပို့တာမေးလိုက်ပြည်ယူတာဟုတ်တယ်ကျွန်တော်ဒီနေ့တော့ပါပါကိုလည်းကြည့်ရမဆဲတာဘူးနိုင်တော့ဘယ်လိုလဲအဲ့ဒါကိုလည်းကြည့်ကြည့်ကိုလည်းကြည့်ပြီးစားပြီးဒီကဘယ်လိုလဲလာဝင်ရတာဟိုလူကဦးကျမရင်ကျေးတာဒီလူကရင်ကျေးတာဒီလောက်ပါကြိုက်တဲ့ပေဝင်ဒီပြေမှာဝင်ရမ်းနေလို့တရေကဦးကျမဦးကျမဦးကျမဆယ်ရင်းလောက်ရှိပါဘူးခေါ်ရင်းနဲ့လည်းတော့မတက်ဘူးလေနော်ပဲဆိုဆယ်ရင်းလူသားလည်းငင်းပါဒီကောက်ကရွာပြန်သွားပြီတရေတို့သူ့ကြမယ်ဦးပြောင်းစရာမဲလေလက်နိုင်ပါလက်နိုင်ပါဘယ်ဘီလီမလို့နော်အေးဒီအစည်းအဝေးလေးတောင်ပြလိုက်
ကိုကြီးကွာတယ်လို့ပြောတာငါလည်းတော့မကောင်ဘူး။ကိုကြီးတော့စိတ်ပြည့်နေပြီကလည်းတော့ဘင်းတို့ကလည်းလဲဆဲကြတယ်နော်။ဘာမှဆောက်ရမရှိဘူးဆိုရင်ငါတို့လိုက်လို့ပြီးတော့ဒီခင်းဝဲမှာဒီလိုပုံင်းနေနေအောင်ကျိုးတာနော်။ပုံင်းပေါ်မှာအစင်းကြီးတာမရှိတာဆိုတာ။ That all right ။ဟုတ်တယ်ခုနအစောကစုချတာဥပြောင်းမှာ။ဒီမှာနေနေနေ။အဲ့တော့နေနေတယ်ကို။ဒီနေ့ဒီပေးရမင်းထောင်တာလားငမဲဆိုတော့ငါထောင်တာမဟုတ်မင်းမေမင်းပကွေးထောင်တာဆရာเนาะမင်းမေတိတိဆိုတော့ကတ်ထောင်တာဒီမှာကြည့်ဒီပေးရစတဲ့ဟိုရောက်တာအဲ့တော့တော့တော့ကျွန်တော်ကတော့ပုံတိတိဘုံရောက်တော့ဒီမှာဟောကြည့်တယ်ဒီမှာထိုင်ပေးပါလေဟုတ်ကဲ့ပါကိုပြောလိုက်ပါမယ်เนาะထိုင်နေပြီးမှပြောရမယ်တော့ဒီမှာလေဦးကျမကျွန်တော်ဘယ်လိုဖြစ်လို့အဲ့လိုအပြန်ပြီးတော့ဟောတာလဲလို့ပုံမပြောတယ်အခုဆိုရင်ကြောင်သမားကြီးကသူ့ရဲ့ကြီးကိုစိတ်ဝင်စားလာရတာသူ့ရဲ့ပြောပြပေါ်တယ်ကျွန်တော်ကဒါမျိုးကျွန်တော်ကိုလာပြီးတော့မဆဲနဲ့ကိုယ်တိုင်ကြည့်လို့မဟုတ်ဘူးကျွန်တော်ကကျွန်တော်ကလည်းဟိုစိတ်ထဲမှာရှိနေရှိနေတာပဲပြောတော့မေးလိုက်တယ်ဂိုင်းငယ်ဂိုင်းပါဘာလဲဟုတ်ပါဟာသူကတကယ်ပေးတာပါနော်ဒါဟိုနဲ့ညာအထရေပြိတက်တယောက်ကပေးတာပါဒါဦးနဲ့ဦးကြောင်ဖုန်းဆက်ဆက်ခါပြီးတော့ပေးရနော်အဲ့ဒါမင်းမဲကြီးမင်းမဲကြီးဒါရဲ့ညမင်းကောင်ဘာဖြစ်နေလဲမင်းတို့ကပေါင်းလို့ရမှာမင်းတို့ကောင်လိုက်စင်းပေါ့ဒါကဒီကိစ္စလုံးမှာမင်းလည်းကြွေးရုံမှာဆိုမှာတော့ဘာသာမဟုတ်ဘေးဘောက်မကြောက်ဘူးနော်လက်ဩပါအမတ်တူလက်ဩပါဗျအဲ့ကကမိမတို့ဒီပါလေတော့ငါတို့ဒါပြောတာကွယ်ပေးထားတယ်ငါတို့ရဲ့တရားကုန်တရားကုန်သံဃာကုန်တွေငါတို့ကလွှမ်းခြုံတယ်မြန်မာပြည်သားချင်းလက်ဩပါတယ်နော်နေပါလားဝမ်းလက်ပါဝမ်းလက်ပါတရားတော်တမတ်ကြောဝရဝမ်းနီးလေမင်းတိုက်ရေဟိုတခြားလိုက်ကိုလုပ်တာတော့မဟုတ်ဘူးစားမဲ့ချိန်မှာလက်ဝမ်းမှာအဲ့ကျွန်တော်တို့ကပိုက်ပနပေးလဲဆိုပိုက်က6ဝေခွဲနော်ဒါပါတော့အခန်းမှာပိုက်ကြော်ရင်းစုလိုက်ပြီးအာကာလို့လိုက်ပြီးဖွင့်တာပရိဇိုင်ကြီးရတဲ့ကျွန်တော်လိုက်ပြီးဒီဖွင့်မှာကျွန်တော်လည်းဖွင့်မှာဆိုတော့ဘူးမတောင်းဆိုတာဒါကြီးဝါးနော်နော်လာနေအပြင်ဦးတွေကကြက်ကစားတို့လား1 over အမှတ်2ပါပြန်တော့1 over 2ပါဟုတ်2 over မှာဘာသာဘာအခုကဒီကနံပါတ်ပြန်တယ်အဲ့တော့လာပါဘယ်အဲ့မင်းဆရာကြီးလားဗီလာတွေကိုပြောရအောင်ဟဲ့ဒီမှာဆရာဖဲပါရှုံးမှမယ်မင်းဘောက်ကဲတော့ပြောရှုံးမှမယ်မင်းတို့ဒီမှာဆရာဖဲပါဆရာမအားကြီးဘူးကိုကျမထိုင်ပေးပါလားဟုတ်ကဲ့ပါပြောလိုက်ပါမယ်ဗျမင်းကအဲ့ဒါပြောပါခင်းခွေမကြုံဒီဘက်တော့ကြုံတယ်မင်းကငါကြုံရင်လည်းနေရာကြုံနေတာမင်းဘောက်မနာရဲတာတင်ပေးတာနော်1 2ပါ1 2ပါအရင်ကြီးမဟုတ်မကန်စိတ်ကနေရင်ကြောတဲ့သွားကြီးနေလိုက်နော်ညံဒီလူတော့မျိုးမှန်နေပြီးတော့ပြောလိုက်မဟုတ်မကန်စိတ်ကဒီအမှန်တရားနဲ့လို့တာတွေပါကြတယ်ကြောတဲ့သွားနေတယ်အမှန်တရားနဲ့လို့တယ်ဒီဆွေကြီးနဲ့မိနော်ဟုတ်ပါရဲ့ဟုတ်တော့ရတယ်သူ့ဝမ်းမှာအဲ့ဒါအေးကြီးကဘုရားကြီးနဲ့ပြောကြတယ်ပုံကြတယ်အရန်လို့ဆိုတယ်ဘယ်လိုလဲဆိုတော့ကျွန်တော်လည်းအဲ့ဒါကိုသိမှာမဟုတ်ဘူးဟုတ်ပြီဘုန်းကြီးဆာဘေးချိန်မှာ3 1မှာ
ဒီဘက်ကကွန်လို့ရတယ်ကမ္ဘာ။တတိယဝန်းလားဟုတ်လား။ဟုတ်တယ်။အားရအောင်ခါကြတာပြေပြေရမှာ။ရည်ဘွားဒီကောင်းလို့တတိယ။အားရရှိကောင်းတယ်။ဘိုးပြင်းမင်းပိုင်တော့စီးစီးလေးတော့မင်းလေကွာ။1 3ပါ။ဆက်နမဆက်တော့မတယ်ကွာ။ဒီမှာတော့ဒီဘက်ကဟုတ်လား။ဒါလေးအဲ့မှာ3မမငင်းရတယ်လို့ပြောပြရ3 1 3မဆက်တော့ဟောရေမင်းတို့ရေမင်းကအဆင်မရှိတဲ့လူရဲ့ပြေလာကြည့်နေတာမင်းမှအဆင်မရှိတယ်လေဟေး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 တက်လာပြီ1 3ပါတိုင်းမမျိုးရကိုမင်းနောက်ပိုင်းမြင်ရတယ်။လက်အဖိုးကြီးဖယ်ပြပါတဲ့။ရှိတဲ့လူတွေ live လာလို့သွားကြည့်။ငါပြရမယ်။ဟုတ်ကဲ့ပါပြောပြပါ။မဟုတ်ပထမ comment ရေးတော့သူကပြန်ပြီးတော့မှထပ်ရေးထားတာကိုပြန်တက်လာတာ။ဘိုးပြေမင်းအိုက်တဲ့ပိုင်းလေးရှိတယ်လို့အိုက်တဲ့ line လေးရှိတယ်။ free ပဲပါ။လိတ်တောင်မှာအဖိုးကြီးရှိရတယ်လို့။လိတ်တောင်မှာအဖိုးကြီးရှိရတယ်လို့။တက်ဦးကျမ။လိတ်ကအဖိုးကြီးရှိတယ်လား။ဝန်တရီကတရားလဲသဘောကြီးကတရားကဘယ်နာရလဲဘယ်လိုသွားမဟုတ်ဒီမှာ comment ရေးတယ်ဆိုလိတ်အဖိုးကြီးဖယ်ပြပါဘေးပဲပြပါတဲ့ဩတာထလာပြီဒူလာအာဇင်းအာဇင်းနဲ့ခေါင်းနဲ့တွားတွေ့ရပါမယ်ဟုတ်ဒီနံပါတ်ကြီးအာဇင်းနဲ့တန်ခေါ်ဒီနေ့ပါတန်ခေါ်လီဦးချမဆိုတော့ကျွန်တော်ရန်ကုန်တိုင်းရပါနော်နာမည်ကြီးပါပဲဘာရေးကမလို့ကျွန်တော်တာဂိရမှာတော့နာမည်ကြီးပါတန်ခေါ်လီဦးချမဆိုတာတော့1 3ပါ1 3ပါတိုင်းမုံညို့ကိုဒီပဲငွေဥကြတယ်ရပြီဟုတ်တယ်ဒီစိအဲ့မှာ2 3 2 3အဲ့မှာ2 3ပါတရားဒီဘက်မှာတော်ရစ်တယ်နော်ဒီကစီရရင်စစ်ဘုပ္ပိဘုပ္ပိ3 2ပါ3 2ပါ3 2ပါကျွန်တော်အမှတ်ခေါ်ပေးရဲကိုနော်စားပစ်ထိုးရဲလူအမှတ်များရဲလူပဲ3 2ပါနော်အမှတ်ရတာအောက်ပိုက်ကိုပြီးတော့စားပစ်ရဲလူအမှတ်အရင်ခေါ်ပေးရဲနော်ဘောကောင်းတယ်ကွာဘောလေးဘောလေးဘောလေးဘုရာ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 းဘနဲ့ဆက်နေကြတယ်ကွာသွားသွားပြီးလို့ပြလဲနော်ဘယ်ရလဲစာရင်းနေတယ်ဆက်ချင်းနေချင်းတော့ဘုရင်သားတွေကမိမတို့အာမုံနေမုံအခုဘုရင်မှာဗာလေးဖြစ်နေလဲဘုရားလဲဘုရင်လိုင်းပေါ်နေအာလုံးနေတယ်ဦးဂျမဦးဂျမဟုတ်ပါတယ်ဘုရင်ရောက်တာနဲ့အဲ့လိုတန်ကြာနေမင်းအသက်ကသားပြီကဘုရားစာလို့တော့လို့သူတွေ့ကြတယ်မဟာပန္နိကတွေ့တယ်ကွာမတော်ကဘူးလင်သားကြီးကဟိုကတွေ့မှုကဘူးလင်မဟာပန္နိကငပရင်းတယ်ကွာမင်းကကြောင်းမနေဘူးလားအာလုံးမငပရင်းကြောင်းမနေဘူးမလို့လားငပရင်းဘူးလင်မဟာပန္နိကဝင့်တဲ့လဲအော်ရိုးရိုးထိုးပါဆိုမှရိုးလိုက်တာဆိုတော့ငါဘယ်လိုပြေရမလဲမသိဘူးရိုးရိုးချော့ဖိပဲကိုအကိန်းတောင်လာထိုးလိုက်ရတယ်နော်ဘူးသီးပါအဲ့ဒီဒီဘက်ရှိုးရင်တော့ကျွန်တော်တို့ဒီဘက်လွင့်မှာအဆင်ပြေတာနော်ဟိုဘက်ဆိုမှောင်နေကြဒီဘက်ကြီးနောက်ဘက်ကိုမင်းတို့ကျိုးတော့မှောင်တော့လဲမှောင်လို့ကိုမင်းအတန်ကြားတော့လဲကြားလို့နေမရမှာကိုလက်ကြီးပိတ်ဝင်ကြည့်လို့ရတယ်နော်ဟိုဘက်ချမ်းမှာကိုဘက်ကြီးလွင့်နေတယ်ပြောက်တယ်အဲ့ဆိုကျွန်တော်အာစီအတန်လည်းမကြားတော့ကိုတို့ကအဆင်ပြေရနော်အမင်းလည်းကဖက်ဖက်ဆဲဘင်းရှိတယ်ကိုလက်ကြီးကကြည့်ပါဟိုကချင်းမွေးနေတာဟိုလူပိတ်ဒီလူပိတ်အတိတ်ကတွင့်နေလို့မဆဲရင်ရတယ်ကိုလေးကြီးပြမှာကျွန်တော်ကိုဆဲလို့ရတယ်ကျွန်တော်ပြမှာကိုလေးကြီးကိုဆဲလို့ရတယ်ဦးမပြောပြတာတွေ့နေတဲ့လူတွေကပြမှာသွားပြီးဆဲလို့မရဘူးအာသာပြမှာကျွန်တော်ကိုဆဲလို့ရတယ်ဦးကြီးကျွန်တော်ပြမှာအာသာကိုဆဲလို့ရတယ်ဒါပြောနေတယ်ကိုမင်းလက်ကြည့်3 2ပါ2ပါလေကိုမင်းကိုပြနေခေါ်တယ်အကြလောစောက်ခွဲကတော့မင်းစောက်ဘူးဟောပြီလားခေါင်းနေခွဲမနော်ဗလာနေပြီးရောသာကြီးပို့ရမယ်ရောရောရေမင်း2 3ပါဆက်နမဆက်သုံးပါရပြီရပြီအေးစေးတရေကွာတရေကွာအဲ့မှာ3 over မှတ်2ပါပြီဗျာနော်ဟ
ောက်တယ်ဘောက်ပါတယ်ကျွန်တော်တို့ကမဟုတ်ဘူးတေးကဦးနှင်းမှာခက်လာဗျတေးကဘယ်သိလဲလေရန်ပညာတတ်တွေဟိုလေဆက်တဲ့ဘူကခက်လာနော်ဟုတ်ပြီပြောတာဆက်သိမင်းလို့မဟုတ်တော့မရဘူးပြောမရဒီကတေးရတယ်ဟုတ်ပြီဆက်တဲ့ဘူကခက်လာပါဟာပြီးရပါကွာ7 months 7 months ဆာဗစ်ချိန်ပါဆာဗစ်ချိန်ဒီကြတယ်ဟောရဲမင်းကျူရေမင်းကဘယ်သူမှဝိုင်းမတိုက်ဘူးလို့လာခဲ့ကြွားဆိုအားတကယ်ရအောင်ဟောလို့ပြောဟောကျွန်တော်ချွေချင်းလုံးကမလုပ်နေတယ်ဆိုတော့3 over ပြောတော့900လောက်ကချွေချင်းလုံးကပါလေဟမ်အတွင်းလာဟုတ်ကဲ့အတွင်းအတွင်းမှုမြင်နေမြင်တော့မြင်နေဟာငါမြင်လေကြီးကိုကြီးကချွေချင်းလုံးမှာအတွင်းမှုပါတစ်လောက်300ရနော်ငါမြင်လေမင်းတို့ရဲ့ဟိုဟာတစ်လုံးဆိုင်တော့300ရပါဘူးနော်အတွင်းမှုပါ3 over 3 over ရဲ့နိုးသူလို့ဂိူးဖို့လိုက်တယ်နော်ကိုမျိုးဆယ်ကျွန်တော်ပြန်ပန်းဖမ်းပါနော်3 over 3 over အဲ့ဒါမနာလို့မဖြစ်ပါနဲ့ဒါတစ်လောက်300 fix itဟိုဘောအေးအောင်အင်္ဂလိပ်ကိုအပူကြီးရပါလေ။ဟုတ်ပါလား။ဟိုနဲ့ဘောနဲ့ဘောနဲ့ဘောနဲ့ကြီးရတလားကို300လောက်ရပါလေနော်။အဲ့ကြာမင်းတို့မနာလို့ဖြစ်ရင်လည်းဆဲနေကြပါလား။တကယ်မလို့ငါ့ကိုစိတ်ဝင်စားတယ်ဆိုရင်မင်းတို့ရဲ့မိတွေမားတွေနဲ့ငါ့ကိုပြေးရဖို့နော်။တလားကို300လောက်ရပါလား။သတိဟိုဆဲတဲ့ကောင်တွေပြောရနော်။မင်းတို့ကလည်းတက်တက်ငါ့ကိုဆဲတဲ့ကောင်တွေဆဲတဲ့ကောင်တွေကဘာမှမပြောဘူး။တက်တက်ငါပြီးငါလွင့်နေတဲ့ပြေးမှာငါ့ကိုဆဲနေတယ်။ဟုတ်တယ်ဘယ်ဟန်လဲလည်းကြာနေအမှတ်3 over ไปไม่ได้ตะดีอ๋อตะดีอ่ะเดี๋ยวเราช่องๆเล็กเนี่ยฮะเอาไหนเนี่ยเนี่ยๆอ่ะไปไม่มั้ยหมดเดี๋ยวจะไปไม่มั้ยอะไรเนี่ยเกเรเนี่ยด้วยมั้ยกว่าเกเรเนี่ยด้วยเนี่ยเวลาเวลาเฮ้ยเวลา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 เ
ဟုတ်လားအေးကားတိကဆေးတာပဲကောင်းတာကောင်းတာကြတော့ကျွန်တော်တက်ဝက်တော့မမီပတိတော့ပါရရရရကောင်းတယ်ပြောပေါ်သေးတယ်မဟုတ်ဘူးအဲတက်ကန်းစားလို့ဒူတာပတိတော့ပါတက်ကန်းစားလို့မနေ့ကပဲကိုမေးကြထောက်သိမ်းပါတော့ကြောင်းရောနော်ရောက်ပြီဟိုလည်းသိုးရင်ဒီပါလေသိုးရင်ဒီနဲ့ချင်းလုံး30အာဘာကြီးအားဖြစ်တော့ကမဖြစ်ကြဘူးတပီးအော်ပါတပီးအော်ပါဟောင်းလေသူလည်းသူစိတ်ပါရရရရဟုတ်ပါလေတပီးအော်ပါသုံးမှတ်သုံးမှတ်နော်3 over တစ်ခါတည်းပြေးပူလာလေပူကောင်းတယ်ဗလာနဲ့ပြေးပူလာလေကြာတယ်နော်ဒီဝဲပြေးတော့ဗလာနဲ့ကဗလာကြီးပူရမယ်နေထားတယ်ဗလာနဲ့ကောင်းတတ်မဲ့ရကတော့တတိ over ပြေးလာပြေးလာဟုတ်တယ်ဗလာလေးကအရက်ကတော့နေတယ်ဗျာတည်းတော့အရင်မောင်းမြင်တယ်ပိုက်6ပြီးတော့သူရဲ့အရင်မောင်းတဲ့သူဒီလောက်ခုန်နေတယ်ဆိုတော့ဗင်လာလည်းအရင်ကောင်းပါလေနော်ကျွန်တော်တို့အမြင်မှာမင်းကလာပါညီလေးကိုမပြောဘူးသူအရက်လည်းပူတယ်ဗင်လာလည်းအကောင်လည်းသေးတယ်နော်ဒီပိုက်6ပေခွေကြီးခုန်ရတယ်ဆိုတော့ခုန်ကြည့်ပါကျွန်တော်တို့5မီတာမကျော်ဘူးဟုတ်ပါတယ်ကိုသစ္စာရေအဲ့ဒါလည်းငါရှိတယ်။ဘောနေကြတာနော်။ယောက်ကလေးတက်။ဒီလာရက်၅ပဲပြည့်တယ်။၅ပြီတော့ပြည့်ပါလေဗျာ။ 3 over. 3 over. ညာရေး။ဝေးဝေး။ဟုတ်3 over.
3 3ဟုတ်ပါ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 တက်တမေဟုတ်ပါတယ်စင်ထိုက်ဝေးကျောင်းလာပြီဟိုဟာလေးရပါလို့ဝိုင်းလည်းပါအဖေါ်ပါလားဝိုင်းလည်းပလာဝမ်းပါကောင်းပါနော်နှစ်ပတ်လုံးပိုက်ကမြင်တော့ကစားတဲ့ရေချေချမ်းကျလာတာနော်လာဝမ်းပါဝေးလို့ရမှာဝိုင်းလာပါဝမ်းလက်ပါဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ဗျာနော်အပေးရအတွက်ဝမ်းလက်တော့ဟုတ်ကဲ့ပါတရေရတကယ်ဆယ်ဘူးဟယ်လိုဟာတရေရတကယ်ပါတရေပြန်လာပြီတရေပြန်လာပြီအော်တော့ဒီမှာလာတော့မယ်ဘူးဒီမှာအားတစ်ပွဲဆက်နေတာအားတစ်တော့နေတယ်ဟုတ်ကဲ့ဝပီတော့မှာဟိုနေကြည့်ရပထမအားထီတော့ပဲထွက်တာလေဘလို့ကညနေရှိတာအောက်ကြီးလည်းမရဘူးလေအောက်ကြီးလည်းမရဘူးဆက်တာဘာလို့သွားပြည့်နေတာလက်ကူပါအော်ပွဲရောမပေါ်ပွဲပိုက်နေမှာပွဲနေကြတယ်ပွဲပြေးတော့ပြေးတော့ဟုတ်ဒီကတော့ဆက်လိုက်ပါတော့ဒီတော့ဦးဆောင်လည်းတော့လေကျော်ကြီးရဒီမြေမာပြီးခုချိန်ကျတော့ဒီကလည်းမြေမာပြီးဆိုတော့ဟိုင်းလေမြေမာပြီးဆိုပြီးတော့ပြောရတဲ့လောအားတွေလည်းလည်းပဲလုံးလုံးတွေခြီးစားလဲပါတော့ပြောကြတယ်တကယ်ပဲလူမြေမာလားဆိုတာဒီပွဲတွေနောက်ရန်ကုန်မှာလည်းပြိုင်ပွဲတွေကျင်းပါပါလားကျွန်တော်ဦးဆောင်ပြီးတော့သိန်းတစ်သောင်းလောက်ပထမဆုံးသိန်းတစ်သောင်းလောက်ပေးပြီးခြီးစားဆိုစီစဉ်ထားတယ်စီစဉ်ထားတာလည်းရှိတယ်အကောင့်ထဲမပေါ်ရသေးဘူးနော်ဟဲ့3လက်ပါ3လက်ပါဒီဘွဲ့နိုင်ကေတီပြီးသားမဲ့တရေရေနောက်မိမတယောက်ထပ်ယူဒီဘွဲ့နိုင်ရေတရေဒီဟာတရေကညံ့လိုက်တာသတ်တိပါပါနော်ဖိုက်ရ5ပြီ6ပြီခွဲပါเอซีเอซีปုတ်ပြလိုက်တရေပုတ်ပြလိုက်ဒါပဲ3လက်ပါကျွန်တော်ကကျွန်တော်ဒီလိုလေးဝင်ပြတာသင်ထားပါလေဒီဘွဲ့နိုင်ရဒီဟောင်းလေးမဟုတ်ဒီချက်မှမပေးဘူးလက်3ပါအာယူတို့ဘွဲ့မရှိသေးဘူးကြာတော့အာယူတို့တို့အာယူတို့ကလည်းအာယူတို့လည်းခတ်မှာမဟုတ်ဘူးလက်3ကိုခံစားလို့မရှိသေးပါဘူးဒီလိုပါသရီးလက်ပါဗျာသရီးလက်ပါဗျာနော်ဟုတ်တယ်ကြွကြော်ရေနော်ဘာကြီးကြတော့ပုံနိုင်တယ်သူ့ဝင်ချင်းနဲ့ဟာမင်းတို့မညောင်းရမညောင်းတာချက်ရောက်ကိုမညောင်းတာကိုညောင်းတာရပြီရပြီအေးစေးရပြီပုံပြတာပုံပြတာဟုတ်လက်ပါဟောင်းလက်ပါတော့ပုံပြစ်တယ်နော်ပုံပြပါNo.
ကျွန်တော်စာပြောပြီးတယ်နော်အေးစေးအပေါ်နေကြိုက်ဝေပြေတဲ့တောင်းသူကြီးရရဲမင်းတို့ကမ်းပြီးပါမယ်ဆန္ဒကလေးကတော့မစင်းခါရစ်လက်ဟုတ်ပါဘူးကျွန်မနဲ့ဦးကြောင့်နဲ့တိတိဆော့ပြီးပါဘောင်းနေလား1ဟုတ်ပြီ1ဟုတ်ပါအဲ့တိုင်းပါလေဟုတ်နော်One hop off. Hop one more.ဝါးကြည့်လာပါဘီ14မှတ်တမတ်တော်ဆယ်ရယ်ဘောနေတာနော်ဘယ်လာလဲ1ဟုတ်ပါဟုတ်ပြီဒီလာကြည့်ပါဘောကြိုက်တယ်တိုင်းဝမ်းတာတိုင်းဝမ်းတာဟုတ်ဝမ်းပါဘာပြင်ပြန်ဝဲစားတော့ကွာပြန်ကကလေးလေးတော်တယ်မျိုးလေးကြောင်းလိုက်မျိုးလေးကြောင်းလိုက်ဘက်ကတစ်ဆယ်ဆုံးပေးတာကလေးလေးတော်တယ်ဘက်ကဒီမဲ့လို့မရှိပါဘူးဝါဟာလေးဝမ်ဟုတ်ပါဝမ်ဟုတ်ပါမျိုးလေးတော်တယ်မျိုးလေးကြောင်းလိုက်မျိုးလေးကြောင်းလိုက်တစ်ဆယ်ဆုံးလားမျိုးလေးကြောင်းလိုက်တော့ဆယ်ဆုံးပေးတာวันมาวันมีอย่างกว่าวันหอบกูวันหอบบ่เอาละเบลานี่ยังหนีเลยเว้ยเนาะโคปิดได้ยังปุดีเลยเดี๋ยวเสร็จแล้วครับไม่ได้หรอกหมอหมอก็อยู่ที่นี่เลยเนาะหอบวันมาหอบวันวันหอบคือเล่นลงวันหอบวันหอบဟုတ်ဝမ်းပါဟုတ်ဝမ်းပါဦးပြတော့ဒီတနေ့နဲ့ပြတယ်ဒိတ်ဆက်လိုက်ပြီနော်ပြောတာရှိတယ်။ဒါက
ခဲပြီးတော့စပွန်ဆာမရှိတဲ့ကလေးတွေစပွန်ဆာပေးတာလည်းကျွန်တော်တို့ဝမ်းသာပါတယ်။ဟာ။ဟာရပါတော့လည်းရတယ်好的是先生被我男朋友拿着你了吧那没那把伞嘞好不好因为那种他带着他带着没那么带不了谁因为那个没那么带着我这边接到你们一个老板我问他跟我一样阿贝超空狼心跟我一样的布的亏不住了对呀这里我没到呢要不然我来一个要不然我来一个阿西贝的要没没来的西安的要不然我来一个不然我来一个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 哇我刚才是新来的八年的八波的七波的这里刚才也看到哎呀哎呀是我要的我刚才说我要的上如何我要买个我要买个我要买个我好多吧是吧这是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 这好多吧猪好吧好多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 吧然后呢，我找你。你今晚吃没吧？好给吧，多来一碗呗。耶！好猪吧快猪啊给我换一下吧耶耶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 然后没有把车了吧但你不知道了你要打你牛娃了吧牛娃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 关注吧。我快关注你了，阿贝尼。关注。比大比，比大比，比大比，还大比。好。猪快吗？
ตะเพ็ดตะติ้งนี่ไม่เอาเนาะตะเพ็ดก็น่ะติ้งตะเพ็ดตะติ้งโหย่าบาเลยเนาะครับอ๋อหูบ่ดีหนาวนี่ดีเลยครับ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 คร
啊，不然啊，把那路米来用呢，不然啊，阿皮来吧，都搞呢。那个工会的，那张老没有，那张老，过来了，俺的，各位工不劳动吧？不劳动，俺我到头来没收入。那我换了，那没有三千块那个，那多贵嘛？应该不多了。哎，我到，我起码差不一吧 ，OK 吧，不要来吧，你说。那我们到了。BB， 呀，我等改过来了，看冇 ？BB， 啊。好贵嘛的，哎，搞个啤酒弄的，谁家来弄嘛呢？好贵吗？贵好吧别。两斤的，两斤的，两斤。没笑吧？我拿的给看你家了吧？我他妈鸡蛋要哪来的？这弄没被买呢？鸡蛋的吧？我他妈没笑嘛？我讲呢？这弄都啊，都啊，阿弟不来得吧？喂，明天阿弟不来就拿碗来比着。阿弟给我十包的肉回来吧。我他妈太好了，哎呀！我他妈的，阿弟。快好了。接住你一点嘛的。哎，阿弟都平常用的给熊呢，喏。那是啊，六七十万的。哎，没事。我们买一个。阿弟呀，阿弟呀，咱们自己去不啦？咱们去那边，阿弟呀。